ba le kwa ba le di lou da lou lou ni bu da kwa wo yin lou le tat dai ရုပ်ရင်းကတော့ကြီးလောက်ချရမယ်။အဲ့ညာကြ။ Đông làm gì đi lượng. ကြည့်နေမင်းမမိုးကျိုးဓာညောင်ပြန်လွားလေးဘွားလေးကြောက်လိုက်ပါကျွန်တော်ကြောင်းလက်တဲ့တော့တောင်းဖွယ်ရမယ်ဒါနေမှာကျွန်တော်တိုင်မမတက်ခွဲရပါလုံးလက်ဒါနေမှာတက်ခွဲရပါအဲဒါနေမှာပါဟုတ်တယ်ဟုတ်ကြည့်ဘောင်းမှုရလေဘောင်းနဲ့နှောင်းရအောင်ဘောင်းနဲ့နှောင်းရမှာမရှိဘောင်းနဲ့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 မ
ชิดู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 ช
慢点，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 慢